Hello အားလုံးပဲမင်္ဂလာပါဘိုးဘမချန်ကနေကြည့်သူပါတယ်ဆိုတော့အခုဆိုလို့ရှိရင်တော့ကျွန်တော်ပရိသတ်တွေအကုန်သတိထားမိတဲ့အတိုင်းပဲပရီးမီးယားလိဂ်ကလာမယ့်2024-2025ရာသီအတွက်ကျွန်တော်ဒါပွဲစဉ်တွေလုံးဝချပြခဲ့ပြီဖြစ်တယ်ပေါ့တရားဝင်ကျွန်တော်ကြီးညာခဲ့ပြီပေါ့ဗျာဒီတဲကမှကျွန်တော်ပထမဦးဆုံး match day 1ပေါ့နော်ကျွန်တော်ပွဲစဉ်1ရဲ့အကြောင်းလေးတွေကျွန်တော်နည်းနည်းလေးပြောကြည့်အောင်ပွဲစဉ်1မှာတော့ကျွန်တော်ဒါ Manchester United ရဲ့ပွဲနဲ့ကျွန်တော်စပြီးတော့ကစားမယ်ပေါ့နော် Manchester United ကအိမ်ခွင်းမှာ Fulham ကိုကျွန်တော်ဒါသူတို့ရဲ့ကျွန်တော်တို့က UK စံတော်ချိန်ဆိုလို့ရှိရင်တော့ည8နာရီမှာသူတို့ကစားမှာပေါ့ဗျာကျွန်တော်စီဆိုလို့ရှိရင်တော့ညနေအောင်မယ်ထင်ပါတယ်တနာရီ2နာရီလောက်ဖြစ်မယ်ထင်ပါတယ်เนาะအဲ့လောက်နဲ့ကျွန်တော်တို့ကတော့ကစားရမယ်ဆိုတော့ United အတွက်ကဒါ Erik ten Hag ရဲ့တတိယမြောက်ယာသည်ဖြစ်တယ်လို့ကျွန်တော်ဒီအပြောင်းလဲတွေလည်းຫນွေယာသည်အပြောင်းရှိမှာအများကြီးကြုံလာရနိုင်သေးတယ်ဆိုတော့တိတိတသားဆိုလိုပဲအတင်းတင်းအချင်းကြီးကောင်းမကောင်းကိုကျွန်တော်ပြောဖို့အတွက်ဆိုလို့ရှိရင်တော့ယာသည်ကြိုခြေသွမ်းပွဲစဉ်တွေဘာတွေအဓိကစောင့်ကြည့်တဲ့အဲမှာပါတာပေါ့ဗျာဒါပေမဲ့လည်းလို့ပေါ့နော် Match Day 1မှာတင် Manchester United အတွက်ကျွန်တော်ဒါဒါအမြဲတမ်းကိုးရလက်ပြက်သားလေးမရှိတဲ့အသင်းเนาะအမြဲတမ်း Manchester United ကိုခက်ခဲမှုတွေလုံနိုင်တဲ့ Fulham မျိုးနဲ့ကျွန်တော်တွေ့ရမှာ Marco Silva ရဲ့အသင်းက Manchester United နဲ့တွေ့တိုင်းမှာအကယ်လို့သူတို့ရှုံးနေခဲ့ရင်တော့မှ 1-0 1-2 လောက်ထက်ကျွန်တော်ပိုမနေဘူးပေါ့နော်ဆိုတော့ away win ကို Fulham ကသွားကစားရမှာဖြစ်တဲ့တိုင်ပတ်ကောင်းပတ်နိုင်တယ်ပြီးခဲ့တဲ့ရာသီကလည်း Fulham က Manchester United ကိုရှုံးနေခဲ့တယ်ဆိုပေမဲ့ကက်ကက်ပြီးတော့ပဲကျွန်တော်ရှုံးနေခဲ့တာဆိုတဲ့အတွက် Fulham အနေနဲ့ Manchester United ကိုကျွန်တော်ပထမဦးဆုံးပွဲစဉ်တင့်မှာတင် Old Trafford ကိုလာကစားတဲ့နေရာမှာဒုက္ခပေးနိုင်မလားတော့ကျွန်တော်ကြည့်ရမယ်ဆိုတော့တောက်ကြနေည UK စံတော်ချိန်မှာတင် Premier League August 16ရက်နေ့ဒီမှာကျွန်တော်စပြီးတော့ကစားမယ်ပေါ့ဆိုတော့ August 16ရက်စနေနေ့မှာဆိုလို့ရှိရင်တော့ကျွန်တော်တို့ဗောနော် Liverpool အသင်းကသူတို့ UK စံတော်ချိန်နေ့ကင်း12နာရီခွဲမှာ Ipswich ရဲ့အိမ်ကိုသွားကစားမယ်ဒီပွဲကပရိသတ်တွေအတွက်တော်တော်လေးကိုစောင့်ကြည့်ဖို့ကောင်းတယ်လို့ဒါလုံးဝစိတ်လုံရှားစရာကောင်းတဲ့ပွဲလို့ကျွန်တော်ပြောရမယ်ဘာလို့လဲဆိုတော့နီးပြဖြစ်တဲ့ Kieran McKenna ရဲ့ back to back promotion အဖြစ်နဲ့တက်လာတဲ့ Ipswich နဲ့ယာဒီအသစ်နီးပြအသစ်နဲ့ကျွန်တော်စတင်လာမယ့် Liverpool အသင်းရဲ့ပွဲစဉ်မှာဆိုတော့ Liverpool အသင်းကတခုရှိတာကကျွန်တော်ဗောနော်သူတို့ဟာ Premier League ပွဲစဉ်တစ်တိုင်းမှာနော်သူတို့နေကင်းစနစ်ခွဲကိုကန်တဲ့အချိန်တိုင်းသူတို့နော်ပြီးလို့ရှိရင်အဝေးကွင်းမှာအများဆုံးသွားကန်တာအမြဲတမ်းဒုက္ခရောက်နေရှိတယ်အမြဲတမ်းဒုက္ခရောက်နေရှိတယ်ဆိုတော့ဟိုလီဗာပူးအသင်းပြိုင်သက်တွေကလည်းဒါကိုစိတ်ပူကြတယ်တကယ်လည်းပဲတကယ်တမ်းလည်းပဲကျွန်တော်ကြည့်ရင်တော်တော်လေးစိတ်ပူတရားကလီဗာပူးကနှစ်တန်းဒီတိုင်းပဲဒီလားနှစ်တန်းဒီပါဒီတိုင်းပဲအမြဲတမ်းအဲ့ဒီချိန်ကြီးပါပဲပထမဦးဆုံးဖွင့်ပွဲသူကစားရတာနောက်ပြီးလို့ရှိရင်အဝေးကွင်းပဲအမြဲတမ်းဒီပါကစားရတာဒါကြောင့်မနော်လီဗာပူးရဲ့နီးပြဖြစ်တဲ့ကျွန်တော်အာနီစလော့အနေနဲ့ပထမဦးဆုံးပွဲဦးအတွက်မှာသူဘာလို့ပြနိုင်မလဲပေါ့အခုရှိတာကတော့ယာဂင်ကလော့ရဲ့နေရာမှာအပြောင်းလဲလုပ်ပြီးတော့ဆက်ခံရတာဖြစ်တဲ့တည်းတော်ကြီးတော့မလွယ်ကူပါဘူး။ဆိုတော့လည်းလီဗာပူးအသင်းက well run ဖြစ်တဲ့ကလပ်အသင်းတစ်ခုဖြစ်တယ်။ well organized ဖြစ်တဲ့ကလပ်အသင်းတစ်ခုဖြစ်တယ်။ဆိုတော့ဒီမန်နေဂျာနေရာကိုပေါ့နီးပြနေရာကိုကျွန်တော်အပြောင်းလဲပြုလုပ်တာနဲ့အရာအလုံးတိုင်ပတ်သွားမယ်ဒီမှာပါတယ်လို့ကျွန်တော်မထင်ဘူး။တိုးတော့ in game management ဒီမှာ Premier League ရဲ့ level ကိုဘယ်လောက်ထိမြှင့်အောင် Arne Slot လိုက်နိုင်မလဲ။စပြီးတော့တွေ့ရမှာပါ။ဘာကြောင့်လဲဆိုတော့တစ်ဖက်ကအသင်းဒီသူတို့လောက်လူစင်းမကောင်းဘူးဆိုပေမဲ့လို့နီးစနစ်ပိုင်းအရာဆိုလို့ရှိရင်တော့ကျွန်တော်စောင့်ကြည့်ခံရတဲ့အသင်းတွေမှာပါတဲ့ Ipswich ဖြစ်နေလို့ပါ Liverpool အသင်းအတွက်ပေါ့တော့ကျွန်တော်မထင်မှာဖြစ်နေခက်ခဲလာနိုင်ကြီးရှိတယ်ဆိုပြီးတော့ Liverpool အသင်းပြိုင်သက်တွေကတော့ယူဆထားကြတယ်ပေါ့ဗျာဒါပေမဲ့လည်းလို့ away win ဖြစ်ပြီမဲ့လည်းပွဲစဉ်တက်မှာတော့ Liverpool အသင်းရဲ့ဘက်က၃မှတ်အပြည့်ယူသွားနိုင်ရမယ့်ပွဲမျိုးပါဆိုတော့ပြီးခဲ့တဲ့နှစ်ကတော့မှ Burnley တို့ပါလို့ကျွန်တော်တို့အနေနဲ့မျှော်လင့်ချက်အကြီးကြီးနဲ့တက်လာတာအမှတ်တရတွေပါတွေရပြီးတော့တကယ်တမ်းကဘာမှမလုပ်နိုင်ပဲတန်ဆင်းသွားတယ် Ipswich ကလည်းအဲ့လိုဖြစ်မလာဘူးလို့ကျွန်တော်ပြောလို့မရပါဘူးเนาะနောက်တစ်ခါကတော့ Arsenal ပါ Arsenal က Wolverhampton ကိုအိမ်ဝင်းမှာလက်ခံကစားရပါမယ်ဆိုတော့ဒီအာဆင်နယ်အတွက်ဝူဘန်ဟန်တန်ကပြဿနာဖြစ်တဲ့နေရာမှာပါတယ်လို့ကျွန်တော်မထင်ဘူးအထူးသဖြင့်ကတော့အာဆင်နယ်အနေနဲ့လက်ရှိသူတို့ပုံစံနဲ့ပြီးခဲ့တဲ့နှစ်ကသူတို့ရဲ့ပုံစံနဲ့ကျွန်တော်ဒီနှစ်မှာအားပြမှုတချို့နဲ့ဆက်ပြီးတော့သွားမယ်ဆိုလို့ရှိရင်ဝူဘန်ဟန်တန်ဟာကျွန်တော်တို့ဘုနော်မာမာထန်တန်ကစားတဲ့လက်ရှိတဲ့အသင်းဆိုတာမှန်ပြီမဲ့လို့သူတို့ကိုဒုက္ခပေးလာနေတဲ့အခြေအနေအများကြီးရှိတယ်လို့ကျွန်တော်မထင်ဘူးဒါအပြင်ကျွန်တော်ဘုနော်ဝူဘန်ဟန်တန်အနေနဲ့လည်းကျွန်တော်တို့ကကစားမားတွေဆုံးရှုံးရမယ်ဆိုလို့ရှိရင်အာဆင်နယ်အတွက်ကပို့ပြီးတော့တော့မှကျွန်တော်တို့အခြေအနေကောင်းလာအောင်ပါနီးပြပြတဲ့မီကေအာဒီဒါရဲ့အတင်ကပူပူပြီးတော့ကောင်းဝယ်သူတို့ကျူးပန်းနေတာဒီຫນွေမှာလည်းကစားမအားဖြစ်မှုတွေသူတို့ထပ်ပြီးတော့လုပ်ဖို့တတိနေထွက်နေတာဆိုတော့ကကြတော့အာဆင်နယ်နေနဲ့ဝူဘန်ဟန်တန်ကိုကျွန်တော်တို့ကခက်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 ရှင်ရလိမ့်မယ်လို့တော့ကျွန်တော်မထင်ဘူးထူးသဖြင့်တော့အိမ်ဝင်းလည်းဖြစ်တဲ့အတွက်ပေါ့နော်ဆိုတော့ Everton နဲ့ Brighton ကကျွန်တော်တို့တွေ့ပါမယ် Everton က Brighton နဲ့ကစားရမယ်ဆိုတော့ဒါကစိတ်ဝင်စားဖို့ကောင်းပါတယ် Brighton ကနီးပြအသစ်ဖြစ်ကျွန်တော်စပြီးတော့မြင်ရမယ် Everton ကတော့ပေါ့နော်ကျွန်တော်ပြီးခဲ့တဲ့နေ့ကရှောင်းတဲ့ရဲ့လက်အောက်မှာဟိုရုံးကန်နေရတဲ့အချိန်မှာအကောင်းဆုံးပို့ပြီးတော့ရုံးကန်နေခဲ့ပြီးတော့ကျွန်တော်တကယ်တကယ်ကောင်းတဲ့အမှတ်တွေယူနိုင်ခဲ့တယ်အသင်းကြီးတွေကိုလည်းဒုက္ခပေးနိုင်ခဲ့ပြီးတော့တန်းစင်းစုံကနေလည်းရုံးကန်ခဲ့ရတယ်ဒီရာဒီမှာဘလို့ပြင်ဆင်မှုတွေလည်းကျွန်တော်ရှေ့ဆက်လာမလဲပေါ့ကျွန်တော်ကြည့်ရမှာပါနယူကာဆယ်ကတော့ဆောက်တန်နဲ့ကစားရပါလိမ့်မယ်နယူကာဆယ်အတွက်အင်ဂျူရီပြဿနာခင်းခင်းနဲ့ရှေ့ဆက်မယ်ဆိုလို့ရှိရင်တော့ဒီပွဲက
သုံးမဲ့အပြည့်ရဖို့ထက်တခြားအရာကိုလုံးဝတော့ကျွန်တော်တွေးလို့မရတဲ့အနေအထားမျိုးပါ။ဘာကြောင့်လဲဆိုတော့ကာစင်နီနဲ့ပြီးခဲ့တဲ့နေ့ကဒဏ်ရာပြဿနာတွေပါပြီးအများကြီးကြောင့်သူတို့တိုင်ပတ်ခဲ့တာ။ဆိုတော့ဒီအဖွင့်ပွဲမှာတော့ဒဏ်ရာပြဿနာတွေပါပြီးလည်းကျွန်တော်ပြန်ပြီးတော့ကင်းလာကြပြီ။ဆိုတော့ကြတော့ယာတီယိုပြင်ဆင်မှုတွေမှာလည်းတကယ်ကောင်းတဲ့အခြေအနေတွေကျွန်တော်ရှိလာပြီ။ဒါအပြင်ကွင်းလေကဘလူးနိုကင်မရက်စ်ကိုလက်မလွတ်နိုင်ခဲ့ဘူးဆိုလို့ရှိရင်နယူကာဆယ်ဟာကျွန်တော်ကသာစောက်တန်တန်အသင်းကိုကောင်းကောင်းဒုက္ခပေးဖို့အတွက်တိတ်ပြီးတော့ပေါ့နော်ကျွန်တော်တန်တရားမရှိတဲ့ပွဲစဉ်မျိုးပါ Nottingham Forest ကအိမ်ဝင်းမှာဘုံမောင်းနဲ့ကစားရပါမယ်ဒီပွဲကတော့ဒါတိတ်ပြီးတော့ခြေရည်တွေမကွာကြတဲ့အသင်းမျိုးပါဒီတဲကမှကျွန်တော်အနေနဲ့ပေါ့နော်ဘုံမောင်းအနေနဲ့ Nottingham Forest ကိုဝေးခွင့်မှာဒုက္ခပေးနိုင်ဖို့အတွက်အချိန်ကြီးများနေပါတယ်ဆိုတော့အဆောင်တော့ကျွန်တော်ကြည့်ရမှာပေါ့ဗျာဒီအသင်းနှစ်သင်းကတော့ပေါ့နော် West Ham ကအိမ်ဝင်းမှာ Aston Villa ကိုကျွန်တော်လက်ခံကစားရပါမယ်West Ham နေနဲ့ကျွန်တော်တို့ဒီနီးပြအပြောင်းနဲ့သူတို့လှုပ်ထားတယ်ပေါ့နော်နီးပြအပြောင်းနဲ့သူတို့လှုပ်ဖြားတယ် Julian Lopetegui နေနဲ့ Premier League နဲ့စိမ့်တဲ့နီးပြမဟုတ်တော့ဘူးသူ Wuhan Hanan ကိုလည်းသူကင်တွယ်ခဲ့ဘူးတယ်ဆိုတော့လက်ရှိဒီ West Ham မှာဆိုလို့ရှိရင်လည်းတကယ်ကောင်းတဲ့ကစားမတွေကျွန်တော်တို့ရှိတယ်ဆိုတော့ David Moyes တို့ကင်တွယ်သွားတဲ့ကျွန်တော်တို့ပေါ့နော်ဒါချီဇွမ်းနဲ့ကစားဟန်နဲ့ Julian Lopetegui တို့လိုနီးပြတွေရဲ့ကစားဟန်တွေကလုံးဝ completely different ပါဆိုတော့ခါကျတော့ဘာမှမတူတဲ့ကစားဟန်တွေရှိတဲ့နီးပြနှစ်ယောက်ကိုခေါ်ထားတာဖြစ်တဲ့အတွက်West Ham နေနဲ့ကစားဟန်တွေကိုအလုံးစုံကြီးပြောင်းချလိုက်မလားပေါ့ဒါမှမဟုတ်ဖြည်းဖြည်းချင်းပဲတည့်ပြီးတော့ Julian Lopetegui ပြောင်းလဲဖို့ကြိုးပမ်းသွားမလားကျွန်တော်ကြည့်ရမယ် Aston Villa ကဒီရဒီမှာ Champions League ပြိုင်ပွဲတွေလည်းကျွန်တော်ရှိနေပါတယ်ဆိုတော့အခါကျတော့လက်ရှိမှာ Douglas Luiz တို့ပါတို့ကိုလည်း Juventus တန်ဆုံးရှုံးရမယ့်နေထိုင်မှုတွေကျွန်တော်ဖြစ်နေတယ်ဒါဟာသူတို့အတွက်အားနည်းချက်တွေကျွန်တော်ဖြစ်လာမလားပေါ့နော်ဆိုတော့ဒါဒီကျွန်တော်စောင့်ကြည့်ရမယ်ဆိုတော့ West Ham နဲ့ Aston Villa ကကျွန်တော်တို့အတွက်တကယ်စောင့်ကြည့်တဲ့ပွဲစဉ်တွေမှာပါတယ်လို့ကျွန်တော်ထင်တယ်။ဆိုတော့ဒီတနင်္ဂနွေနေ့မှာဆိုလို့ရှိရင်တော့ကျွန်တော်2ပွဲကစားမယ်ပေါ့ဗျာ။တနင်္လာနေ့မှာဆိုလို့ကျွန်တော်2ပွဲကစားမယ်ပေါ့။ Brentford က Crystal Palace နဲ့ကစားပါမယ်။ဒီပွဲကကျွန်တော်တို့ဒါဘယ်လိုပြောမလဲ Crystal Palace အနေနဲ့ Brentford ကိုနိုင်ဖို့အတွက်အချိန်ကြီးညားနေတဲ့ပုံစံမျိုးပါ။နီးပြပြတဲ့ Oliver Kinnisler ရဲ့အသင်းက Azzi ကိုလည်းလက်မလွတ်ရဘူး။ပြီးလို့ရှိရင် Olise ကိုလည်းလက်မလွတ်ရဘူး။ကွင်းနေမှာလည်း Adam Wharton တို့ကိုဆက်ထိန်းနိုင်ပြီးတော့နောက်တန်းက Gehi တို့ကိုလည်းလက်မလွတ်နိုင်ခဲ့ဘူးဆိုရင်Crystal Palace ဟာ Brentford ကိုကောင်းကောင်းအနိုင်ယူနိုင်စွမ်းရှိတဲ့အသင်းမျိုးပါ။ဆိုတော့ဒီမှာတော့ Crystal Palace အနေနဲ့ပေါ့နော်နိုင်ပွဲနဲ့စတင်တင်နေတယ်မှာပါတယ်လို့ကျွန်တော်ထင်တယ်။ Chelsea နဲ့ကျွန်တော်က Manchester City ပါ။ဆိုတော့ Chelsea ကတော့အိမ်ဝင်းမှာ Manchester City ကိုလက်ခံကစားရမယ်။နီးပြဖြစ်တဲ့ကျွန်တော်ပေါ့နော် Enzo Maresca အတွက်အိမ်ဝင်းမှာ Pep Guardiola ကိုဘာလုတ်ပြနိုင်မလဲပေါ့။တခုရှိတာကကျွန်တော်ဒီဘာလဲရှိမှာတော့ Mauricio Pochettino တို့ဘာလို့နဲ့တွေ့တော့ကတော့ Manchester City ကကောင်းကောင်းကြီးဒုက္ခရောက်ခဲ့တာပါ။ကောင်းကောင်းကြီးဒုက္ခရောက်ခဲ့တာဆိုတော့ဒါပေမဲ့လို့လက်ရှိမှာနီးပြတွေအပြောင်းလဲအများကြီးရှိတဲ့ Chelsea ကနီးပြတဲ့လက်ရှိသူတို့ခန့်ထားတယ်ပြချို့ကစားမကောင်းနေလဲသူတို့အားဖြည့်ထားတယ်ထားပါတော့ Fulham ကနောက်ခံကစားမဖြစ်တဲ့ Tucson တို့ဘာလို့ကိုသူတို့အားဖြည့်ထားတယ်ဒါအပြင်ဒီຫນွေမှာလည်းထပ်ပြီးတော့အားဖြည့်မဲ့ကစားမတွေကျွန်တော်ရှိနေသေးတယ်ဒဏ်ရာပြဿနာကနေပြီးတော့လည်းကစားမအများစုပြန်လာကြပြီဆိုလို့ရှင်တော့ Enzo Maresca ရဲ့ Chelsea ကအင်ဂွင်း Stamford Bridge မှာအဖွင့်ပွဲစဉ်မှာ Manchester City ကိုကျွန်တော်ပေါ့နော်ဒုက္ခပေးနိုင်မလားဆိုတော့ Enzo Maresca ရဲ့ quality ကိုစောင့်ကြည့်ရမယ့်ပွဲမျိုးလို့ကျွန်တော်ထင်တယ်ပထမဦးဆုံးပွဲတစ်ပွဲနေတော့ကျွန်တော်ကောင်းသည့်ဖြစ်စီချေဆိုးသည့်ဖြစ်စီအများကြီးဝေဖန်ပိုင်းချလို့ရတယ်မဟုတ်ဘူးဆိုပေမဲ့သူ့မှာကရာသီကြိုပြင်ဆင်မှုအတွက်အချိန်နေ3လလောက်ရှိနေပါတယ်ဒါကိုသူဘယ်လိုပြင်ဆင်လာမလဲအဲ့ဒီပြင်ဆင်မှုတွေကအဖွင့်ပွဲစဉ်မှာဘာလို့ပြနိုင်မလဲကျွန်တော်ကြည့်ရမှာပါပထမဦးဆုံးအိမ်ဝင်းပွဲစဉ်တစ်တွက်ပွဲစဉ်တစ်တွက်ဒါအကောင်းဆုံးပွဲပါစောင့်ကြည့်ရမယ့်အကောင်းဆုံးပွဲပါနောက်တစ်ပွဲကတော့ကျွန်တော်အနေနဲ့ပေါ့နော်ဒါဘယ်လိုပြောလဲ sorry ပါလေ Manchester City ရဲ့ဘက်ကလေသူတို့ champion 4နှစ်ဆက်ဖြစ်ပြီးမှ5နှစ်ဆက်ဖြစ်ဖို့အတွက်သူတို့ကြိုးပမ်းလာမှာပါလက်ရှိမှာလည်း Arsenal ကလွဲလို့ရှိရင်သူတို့ကို champion ဆုကိုချိန်ချောင်းနိုင်တဲ့တခြားအသင်းကမတွေ့သေးပါဘူးဆိုတော့ကကြတော့ Arsenal ပဲ champion ဖြစ်သွားမလား Manchester City ပဲ5ချိန်မြောက် champion ဖြစ်မလားမထင်မဲ့ပဲကြားတွေကတင်းတင်းတင်းကထိုးထွက်လာမလားဒါပဲကျွန်တော်ကြည့်ရမယ် City ရဲ့ဘက်ကတော့ဘာကြောင့် champion 5ချိန်ဖြစ်ဖို့သူတို့ကြိုးပမ်းတယ်လဲဆိုတာမျိုးဒီကောင်းကောင်းတွေ့ရမယ့်အနေအထားမျိုးပြသဖို့ကြိုးပမ်းမယ့်အနေအထားမျိုးပါ။နောက်ဆိုတော့ August 19မှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒါ Monday Night Football ဖြစ်ကတော့ကျွန်တော်တို့ဒါ Leicester နဲ့ Spurs ပေါ့ဗျာ။ Leicester ဟာဆိုလို့ရှိရင်လည်းပဲသူတို့အနေနဲ့ဒါတန်းတက်လာခဲ့တယ်ဆိုပေမဲ့လို့သူတို့ရဲ့နီးပြဖြစ်သူကို Chelsea ထံလက်လွတ်ထားရတယ်။ဆိုတော့သူတို့အတွက် balance ပြတ်သွားနိုင်ခြင်းအများကြီးရှိနေတယ်။တစ်ဖက်က Spurs ကပြီးခဲ့တဲ့နေ့ကပေါ့နော်ကျွန်တော် Postecoglou ရဲ့အတင်းကတကယ်ကစားဟန်ကောင်းနေပြသခဲ့ပြီးတော့ဒီရာဒီမှာတိုးတက်အောင်လှုပ်လာမယ့်အတင်းမျိုးပါညောရာဒီယိုပြင်ဆင်မှုဒီမှာလည်းအချိန်အများကြီးကျွန်တော်ရှိနေတယ်ဆိုတော့စပါးအနေနဲ့ Leicester ကိုဝေးခွင့်မှာဒုက္ခကောင်းကောင်းပေးပြီးတော့အမှတ်ပြုယူသွားမယ့်အနေအထားမျိုးပါပဲဆိုတော့ဒါကတော့ပွဲစဉ်တည့်ရဲ့ပွဲနော်အချိန်ဒီပေါ့ဗျာဆိုတော့ညီကလေးတို့နေရောပွဲစဉ်တက်မှာဘယ်အသင်းတွေက၃မှတ်၉စီယူသွားနိုင်မယ်ထင်ကြလဲလက်ရှိပွဲစဉ်တည့်ရေးဆွဲပုံနဲ့ပတ်သက်ပြီးတော့ရောဒါအသင်းကြီးပြည်သက်တွေနေတဲ့ဒါဘလိုလဲကျင်းနေကြလားနော်โอเคငါတို့တင်းကတော့ဒီနှစ်တန်းဒီလိုတွေဖြစ်နေတာကွာဘာညာဆိုပြီးမဟုတ်ပဲねအချိန်ကြီးကောင်းနေလို့ထင်ကြလားဆွေးနွေးကြပါဦးချစ်ချစ်ဝါပြီးねညီကိုများလုံးကိုချစ်သူများကြီးတင်ပါတယ်